ကိုယ့်ကိုစမ်းသပ်ရမယ်ငါသီလရှိရလားငါပညာရှိရလားသီလရှိပြီပညာရှိပြီဆိုရင်ငါဘဝတန်ဖိုးရှိပြီတို့ပဲတွေ့ကျန်တာတွေမတွေ့နဲ့ပဲဆန်ရှိမှတန်ဖိုးရှိတယ်လို့ပြောဘူးနော်ဝေကြည်ရဏများဆိုတာ30မှတန်ဖိုးရှိတယ်လို့ပြောဘုန်းကြီးတွေသီလရှိနေလဲဘုံကံကြီးမှသီလရှိဘုံကံကြီးမှတန်ဖိုးရှိတယ်လို့ပြောတာမဟုတ်ဘူးသီလရှိမှတန်ဖိုးရှိကျောင်းကြီးကံကြီးနဲ့နေနိုင်ရင်တန်ဖိုးရှိတယ်လို့ပြောတာမဟုတ်ဘူးသီလရှိရင်တန်ဖိုးရှိတယ်ပညာရှိရင်တန်ဖိုးရှိတယ်ပညာရှိရင်တဲဘုံနဲ့ပဲနေနေသီလရှိရင်တဲခုံနဲ့ပဲနေနေတန်ဖိုးရှိတယ်လို့ပြောတယ်အဲ့တော့တန်ဖိုးဆိုတာပစ္စည်းဥစ္စာမဟုတ်ဘူးလက်လက်ပါးတွေပစ္စည်းတွေမဟုတ်ဘူးတန်ဖိုးဆိုဒီမှာလူတွေရဲ့ human dignity ခေါ်တဲ့လူရဲ့အယီချင်းတွေဂုဏ်သိက္ခာတွေဒါလည်းဖြစ်တယ်